ကျွန်တော်တို့2020ရွေးကောက်ပွဲမှာကျွန်တော်တို့စန္ဒမဲလက်မှတ်တီမှာမဲပေးတဲ့နေရာမှာကျွန်တော်အငင်းပွားမှုတွေတရားမဲ့ပြုကျင့်မှုတွေပေါ့နော်အဲ့ဒါတွေကျွန်တော်တို့တွေ့နေရတယ်အဲ့ဒီတွေ့နေရတဲ့အပေါ်မှာကျွန်တော်တို့ကလာပြီးတော့တုံးတက်ပြီးတော့လာဆွေးနွေးကြပါလာပြီးတော့ပြောကြတာဖြစ်ပါတယ်ဗျဟုတ်အကြီးကတော့ကျွန်တော်တို့အသက်မပြည့်သေးတဲ့ကလေးတွေမဲပေးသွားတာကိုလည်းကျွန်တော်တို့တွေ့ရပါတယ်တွေ့ရပါတယ်အဲ့ဒီတွေ့လဲကျွန်တော်တို့ကော်မရှင်တွေအစင်းစင်းကိုလည်းတိုင်ထားတာရှိပါတယ်နော်အဲ့ဒီအရာလေးလည်းထပ်တွေ့ပါတယ်ဗျနော်နောက်တစ်ခုကသေဆုံးသွားတဲ့လူတွေလည်းမဲပေးသွားတာကိုကျွန်တော်တို့တက်သေးကန်တက်သေးကန်အထောက်ထားနေလေကျွန်တော်တို့ရရှိထားပါတယ်ဗျဟုတ် US TV ကျွန်တော်ကျွန်တော်ဒီရမှာတက်နေတာမဟုတ်ဘူးကျွန်တော်ဒီတရားမျှတမှုအတွက်ဘာအတွက်လဲတရားမျှတမှုကျွန်တော်ဟာဒီပေါ်မှာတက်နေတာပါဟုတ်ကဲ့ကျွန်တော်တို့တချို့ကိစ္စတွေမှာဟုတ်ကဲ့လဲဆန္ဒရှင်တွေပူနေတယ်ဆိုတဲ့ကိစ္စတွေကျွန်တော်ကတော့ကဒါကိုဟုတ်တယ်လို့ကျွန်တော်မပြောဘူးဒါတော့ဟုတ်ရှင်လည်းဟုတ်မယ်မဟုတ်ရှင်လည်းမဟုတ်ဘူးဒါပေမဲ့တရားဝင်ရှင်ပြည်ပြည်ကိုကျွန်တော်ကတော့ဒီမှာလည်းဝေးနေနေနဲ့ပတ်သက်တယ်ဒါအမှုရောက်ခိုင်းတယ်ဒီကိစ္စတွေကိုကျွန်တော်ဘာလို့ဒီခုချိန်မရှင်းပြသေးရလဲ။ဟိုပြီးခဲ့တဲ့အခုတော့ဒီတရေသာရှင်းလို့ပေါ့ဗျာ။ပြောခဲ့တာပဲ။ဟိုတကယ်လို့များဆိုတဲ့မိန်းကလေးကတော်တော်လေးခက်စားတယ်။ဘုလို့ဒီမှာကဒီလူမျိုးတွေဒီမှာလည်းအများနဲ့ခက်စားတယ်။ဒါပေမဲ့ကျွန်တော်ပြောတယ်လို့တကယ်လို့များမဟုတ်တဲ့မိန်းကလေးတွေကျွန်တော်ဆိုတာရှိတယ်။အဲတကယ်လို့များကိုမဖြေဘူးဆိုရင်တကယ်လို့များမဟုတ်တဲ့မိန်းကလေးတွေတော့ဖြေပြီးကိုယူစီမှာတောင်းရှိတယ်လို့ကျွန်တော်ထင်ပါတယ်။အခုလို့ဖြစ်ပေါ်နေတဲ့အငင်းပွားမှုတွေတရားမဲ့ပြုကျင့်မှုတွေကိုကျွန်တော်တို့ကော်မရှင်နေနဲ့အဓိကတော့တရားဥပဒေနဲ့အညီဖော်ဆောင်ပေးဖို့အမှန်တရားကိုဖော်ဆောင်ပေးဖို့ကျွန်တော်တို့လည်းတောင်းဆိုချင်ပါတယ်ဗျဟုတ်တကယ်ဘာမှအပြစ်ပါပြီသားဒါမှဥရမနိုင်သေးဘူးမနိုင်နိုင်အောင်ဆော်မှာသူတို့ကတမင်တကညစ်ပတ်ပြီးတော့လှုပ်တဲ့ရွေးကောက်ပွဲရတမင်တို့ကမခံနိုင်ဘူးဒီရွေးကောက်ပွဲနိုင်အောင်နိုင်ရမယ်တမင်တို့ဘက်ကမနိုင်နိုင်အောင်တွန်းလှန်မှာI'm sorry.